There's more behind the star. တဲ့ဒီဓာတ်ကူကိုတိကတာပြည်ဆွဲတာ street artist တွေနဲ့ကိုယ့်ရဲ့အမှုပညာကိုဖော်ထုတ်တဲ့ performance တွေဟာ Algerian မြို့လေရဲ့အလင်းကိုစောင့်ကြည့်လို့ပါဆိုတော့အာမက်အဇရီကတော့ရှာဘီဂီတာမျိုးစားကို Algeria လမ်းမတွေပေါ်မှာတည်ဆူနေပြီးပြုပါ Africa မြောက်ပိုင်းရိုးရာတည်ဆူဟန်တွေကလူများကိုဆွဲဆောင်နေပြီးလမ်းသွားလမ်းလာတွေအောင်ရပ်ပြီးနားထောင်နေကြရတာပါ الوسيله هذه تاع الشعبي في ال يعني في الشارع وما ما سو ي شعبي تشين لكم سيسين لكم كما جي تي ما فيو تي يالا تي ساي جنو قالو لما كو ما سو يالا سي كان سات تي كو يابي تيكي كو لو ميو توا سي بالي باللي يكون في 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 القاع لما كا انو بنيا شين تاتا كا لان ني بوما تي غيتا تي يارا كو جاي نيت تات بالي သာဟာအမြဲတစေလွယ်ကူတဲ့ကိစ္စမျိုးတော့မဟုတ်ပဲသူကတော့မစုံမနစ်တဲ့ဇွဲနဲ့အမြဲကြိုးစားခဲ့တယ်လို့ဆိုပါရယ်ကျွန်တော်ကတော့ရဲတွေနဲ့ဒေတာအာနာပိုင်တွေကြောင့်ဒုက္ခရောက်ခဲ့ဘူးလေဘာလို့လဲဆိုတော့ဒီလိုပြတ်တမှုတွေကအဲ့ဒီတုန်းကမရှိခဲ့ဘူးလေသူတို့ကလည်းပြည်သူတွေရဲ့အကျိုးကိုဆောင်ရတဲ့အစီခံပဲမို့သူတို့အလောက်ဆရာရှိတာသူတို့တော်ဝင်ကိုလောက်ကြရတာပါခင်ဗျားလာမပေါ်မှာတချင်းဆိုရင်သူပြချက်တော့ရှိရမှာပါဒါပေမဲ့တခုမရှိရင်တော့ခင်ဗျားအသုံးဆောင်ဖြစ်စည်းတခုတော့သူတို့ယူသွားလိုက်မယ်ဂျီကန်နေမဖြစ်ဆိုလည်းဒခလ်မထခလ1980 ခုနှစ်တွေမှာ Algeria လမ်းမပေါ်ကမြူးကျတဲ့အမှုပညာတွေနဲ့ညင်ငွင်းနေရှိခဲ့ပေမဲ့ဒါရီယာစိတ်တုံးသွားခဲ့ပါပြီ။လက်ရှိမှာ Algeria ကလူတွေဟာလမ်းမပေါ်ကအမှုပညာတွေပြန်လည်ရှင်သန်လာဖို့မျှော်လင့်နေကြပါတယ်။လမ်းတွေပေါ်မှာအမြဲတမ်းလို့လေးကူစီမှာမဟုတ်ပါဘူး။ဒါပေမဲ့ဘေးရာကအပြုသဘောဆောင်နေဆိုတာချင်းချင်းလင်းလင်းသိရအောင်လုပ်ရမှာပါ။အနာလူတွေကအမြဲတမ်းအကြံဉာဏ်တစ်တွေရလို့သူတို့ကိုကျေးဇူးတင်ရမှာပါ။လူတွေနဲ့စကားပြောရတာနင်းနီးကကနေရတာအကြံဉာဏ်တွေဖလှယ်ရတာစိတ်ကူးစိတ်တမ်းအဖြစ်တွေပိုရလာတယ်။အနာဝိနေကတော့ခုကမှလမ်းမော်ကအမှုပညာတွေနဲ့ပတ်သက်လို့သဘောထားပြောင်းသီးခံလာကြပါတယ်။ဒေသခံတွေအများပြားကအခုလိုလမ်းမော်ကအမှုပညာတွေပေါ်ဝမ်းပန်းတသာရှိနေပါတယ်။နုပညာရှင်အစိုးရပဒီစရာတွေနဲ့အားကစားမျိုးမျိုးကိုပြုတ်ဖို့နေသူတွေရဲ့နုပညာဖြောပြမှုတွေရှိဖျက်ချောက်ရတဲ့တကယ်ကိုကောင်းမွန်တဲ့ခံစားချက်ပါဒီလူတွေဟာသူတို့လုပ်ကြတဲ့အလုပ်ပေါ်ပျော်ရွှင်နေကြပါအယ်ဂျီးရီးယားနိုင်ငံကြီးတပ်ဝင်လှုပ်ရှားနေတဲ့အချိန်ခံစားရမှုဒါဟာတကယ်ကိုကြီးကျယ်တဲ့ခံစားချက်ပါ